နှစ်ပေါင်း20ကျော်မှတည်လိုက်ရတဲ့နီးစနစ်မှန်သောအင်ဂျီပေါင်းပြီးခေါင်းနေများတစ်လက်တွင်ကြီးခေါင်းနေပါနှစ်ရှယ်အင်ဂျီခေါင်းနေပါခေါင်းနေတွေကတော့အရန်ကိုရိုးရှင်းပါတယ်မိတ်ဆွေတို့သုံးဓာရီကိုတသက်ရရနဲ့ဒီနေ့အတိုင်းခေါက်ထားလို့ရပါတယ်လေးလက်ရှိအင်ဂျီကိုဒီနေ့အတိုင်းခေါ်လို့ရပါတယ်ဗျဝေါရှယ်ပဲဗျငါအနွေးတူခေါင်းနေပါ6အနွေးထူအကြီးဗျဒီကောင်ကတော့မိတ်ဆွေတို့ခောက်တက်ပြီလားဗျမခောက်တဲ့သူဆိုရင်တော့ဗီဒီယိုကို share ပြီးမှ save ထားလိုက်ပါ comment ချက်ချက်ရလို့တွေကိုကြည့်မှခောက်လို့ရတာပေါ့ဗျာshare ပဲဗျချင်းမောင်မီကိုလည်းအလွယ်တကူနဲ့ဒီနေ့တန်းခေါက်လို့ရပါတယ်ကျွန်တော်ပြလိုက်တဲ့ဟာတွေထဲမှာအသုံးတဲမဲ့ဟာတွေရှိလားဗျတကယ်လို့ရှိရဆိုရင် comment မှာ yes ဆိုပြီးမှရေးဖို့တော့မမေ့ပါနဲ့ဒီလိုမျိုးဗုဒ္ဓတဲ့ဗီဒီယိုတွေနေ့တိုင်းကြည့်ချင်တယ်ဆိုရင်တော့ကျွန်တော်အကောင့်ကို follow လုပ်ပေးတာပါအားပေးတဲ့တငယ်ချင်းများအားလုံးကိုကျေးဇူးပါ